ခုမိတ်ဆက်ပေးမှာကတော့ Bmap application လေးအကြောင်းပဲဖြစ်ပါတယ် Bmap application နဲ့ဝင်လိုက်ပြီဆိုတာနဲ့ listening ရယ် flash get ရယ်ဆိုပြီးနှစ်မျိုးရှိပါတယ် listening level 1 question type ထဲမှာပါဝင်တာက direct method little friend big friend ဖြစ်ပြီး level 2 question type ထဲမှာတော့ mixed family high jump deep jump long jump bad jump ဆိုပြီးကောင်းစဉ်အလိုက်လေ့ကျင့်မှုအစဉ်ပြေအောင်ထည့်သွင်းပေးထားပါတယ်။အမြန်နှုန်းကိုတော့အနည်းဖြစ်စေအမြန်ဖြစ်စေလိုအပ်သလိုချိန်ညှိအသုံးပြုနိုင်ပါတယ်။ Fresh Cut ထဲမှာပါဝင်တာကတော့ Level 1ကနေ10အထိမိမိတို့ရဲ့လေ့ကျင့်မှုဆိုင်ရာကိုရွေးချယ်နိုင်ပြီးအမြန်နှုန်းကတော့ 5.0 ကနေအနည်းစပြီး 0.3 အမြန်နှုန်းထိထည့်သွင်းပေးထားပါတယ်။Bmap application ကိုအသုံးပြုလိုပါကဖုန်းနံပါတ် 3992561999 မှဖြစ်စေ Viber တို့မင်းမြန်းစုံစမ်းနိုင်ပါတယ်